Chicken is a bad omima pidunico monomia, alome, minglashi, and evashe, miva pidumiashe, dinia solution on a town saligune, mashla, nasane, and its any neighbor pepari. Dinima, miva pidunico monomia to a good and sapis and a cana solution, a pijama tagduye, a pijama drap, pepe, a chin, a cana name, dynamic English coat. အောက်လက်မှတ်ပေးအချင်းအခမ်းအနားနဲ့ပတ်သက်ပြီးတော့မြို့ဝပြည်သူညီကုံမောင်တော်များသိရှိသိနိုင်ဖို့အတွက်ရှိုက်ကူတင်ဆက်ပြီးတော့မှာဖြစ်ပါတယ်မြို့ဝပြည်သူများရှင်အခုကျွန်တော်တို့ဖွဲ့သားတွေရောက်ရှိနေတဲ့နေရာဆိုလို့ရှင်တော့ရှင်ကုံမြို့မြန်းကုံမြို့နဲ့အတွင်းမှာရှိတဲ့ကဘာအေးစီရီဝင်းအတွင်းမှာရှိတဲ့အပိတမတက်ကတော့ကမ်ပတ်တူမှာရောက်ရှိနေရမှာဖြစ်ပါတယ်ရှင်ဒီနေ့ကျင်းပပြုလုပ်
မြဘာပြည်သူများရှင်ဒီနေ့အပိဓမ္မာတက်ကတော့ကောင်းပတ်စတုမှာကျင်းပပြုလုပ်တဲ့အပိဓမ္မာတက်ကတော့ရဲ့အပိဓမ္မာဒရာဖွဲ့ပေးအခြင်းအခမ်းအနားနဲ့တိုင်းနိမ့် အဲ့နောက်မှာအဒီပရီနယ်ဒုတိယပါမခကျောင်းအငိမ့်စာတမ်မချီဦးမြတန်းကနေပြီးတော့မိန့်ခွန်ပြောကြပါတယ်။ဒီကျန်းအချီပြည်သူပြောဆောင်ပေးရရှိပါတယ်။ဒီလိုသင်ကြားပေါ်ရပြည်သူပြောဆောင်ပေးရမှာဩရာစီယာဆရာတော်ရင်းများနဲ့တကွာဆရာဆရာမများအားလုံးကဖြစ်မည်နည်းစနစ်များနဲ့သင်ကြားပေးရရှိပါတယ်။ဒီမှာကဒိုင်းနမိတ် English course မှာအင်္ဂလိပ်စာအခြေခံရမှာဒါလင်းအပိဓမ္မာမှာပါတဲ့တုတ်တန်တွေကိုလည်းပဲဆန်းစစ်ဝေဖျားပြီးတော့ကြည့်နိုင်မှုအတွက်ပေါ့နော်ဝေဖန်ကြည့်နိုင်မှုအတွက်ဆိုတော့ပညာရပ်ကိုသင်ပေးပါတယ်ကျမတို့အနေနဲ့လည်းပဲနိုင်ငံတကာမှာအာရသင်တန်းများကိုချဲ့ဖို့အတွက်ကိုအစီအစဉ်ရှိပါတယ်ဒါကြောင့်မလို့ဆိုပြီးတော့ဆရာကြီးဦးမြတ်တန်းရဲ့တိုက်တွန်းချက်ကြောင့်မလို့ကျမနယူးယောက်ကနေပြီးတော့မှာဆမ်မူ
intensive course အနေနဲ့သင်ပေးခဲ့ပါတယ်ပြီးတော့မှသူဖြည်းဖြည်းဖြည်းနဲ့ဟိုဖြေလာခဲ့တာပေါ့နော်အခုဆိုဒီနှစ်ဆိုရင် तू က high distinction နဲ့အောင်ပြီးတော့ဘွဲ့လာယူတာပေါ့အဲနိုင်ငံတကာမှာကဘွဲ့ယူတဲ့လူတယောက်ကိုလည်းပဲရောက်စေခြင်းတဲ့အတွက်ကြောင့်မလို့ဟိုဒီခရီးကိုသူ့ကိုမဖြစ်ဖြစ်အောင်ဆိုတော့တိုက်တွန်းပြီးတော့အဲခေါ်ခဲ့တာဖြစ်ပါတယ်ကျမတို့အနေနဲ့နိုင်ငံတကာကနေပြီးတော့မှဖြေတဲ့သင်တန်းသားတယောက်ပထမဆုံးဘွဲ့ယူတဲ့အဲလူတယောက်အဖြစ်နဲ့ဒေါက်တာတင်မာထွန်းအလွန်တရာမှပဲဂုဏ်ယူမိပါတယ်ဆက်လက်ပြီးတော့လူငွေပေးအပ်ခြင်းနဲ့ဂုဏ်ပြုလာပေးအပ်ခြင်းတို့ကိုလည်းကျင်းပပြုလုပ်ခဲ့ပါတယ်အော်အပြီးဒီမှာသင်တန်းကအရင်အဖို့တံပါလေစတိရဲကလေ့လာခြင်းနဲ့စိတ်တွေရှိရဲသင်ကြားခြင်းနဲ့စိတ်တွေရှိရဲလေ့လာသင်ကြားပြီးတော့ကိုယ်တိုင်ကျင့်သုံးတဲ့အခါလောကီမှာရောလောကုတ္တရာမှာအင်မတန်ထူးခြားပါတယ်လို့ပဲပြောချင်ပါတယ်အပြီးဒီမှာသင်တန်းကအဖို့မဖြတ်ထန်နှိုင်းလောက်အောင်တန်မှုရှိပါတယ်ဆိုအားလုံးကိုသိစေချင်ပါတယ်ဒီမှာသင်ယူပေးနေတဲ့ဆရာသမားတွေကလည်းအင်မတန်ကိုကျေးဇူးကြီးလှပါတယ်တန်တရာအတွက်ဖို့မပြတ်နိုင်တဲ့သင်တန်းကြီးတခုရှိတယ်ဆိုတာကိုလူတွေအားလုံးကိုသိစေချင်ပါတယ်။သိတဲ့အခါကျရင်လည်းလေ့လာသင်ယူပြီးတော့နေ့စဉ်ကျင့်သုံးဖို့လိုအပ်တယ်ဆိုတာလည်းပြောကြားချင်ပါတယ်။ဒီအခါနောက်တယောက်တာ Superior Diploma Dynamic အဲ့ဒီ course ရဲ့သင်တန်းစင်ပွဲပေါ့နော်။အဲ့ဒီသင်တန်းစင်ပွဲမှာအန်တီတို့ကအဲ့ဒီ Diploma ယူဖို့လို့တယောက်တာဖြစ်ပါတယ်။အဲ့ဒီ Diploma ကအန်တီတို့ကအရင်နှစ်ကတော့ဘီဒမဒရကိုရတယ်ဒီဒီတက်ကတူမှာတက်တာလေအဘီဒမဒရကိုရပြီးတော့ဒီဘက်2013မှာမှဟို Superior Diploma Dynamic English ကိုဟိုသင်တန်းကိုစတာပေါ့နော်အန်တီကအဲ့ဒီမှာသင်တန်းတက်ပါတယ်တက်တဲ့ခါကျတော့ဘာတွေသင်ရလဲဆိုတော့လေ Sherlock Holmes ရဲ့ဝတ္ထုတွေသင်ရတယ်နောက်တော့ဟိုများများစကားများများပြောရတာပေါ့နော်အဲ့ဒါဆိုတော့ presentation ကိုတော်တော်များများလုပ်ရတယ်ကိုမဖတ်ရဘူးသေးတဲ့အင်္ဂလိပ်ဝတ္ထုတွေကိုလည်းဟိုအများကြီးပဲဟိုဖတ်ရတာပေါ့နော်အဲ့ဒါတော့ဒီသင်တန်းကိုတက်ရတာအရန်ကျေနပ်ပါတယ်
ตะชาหลูတွေကိုလည်းလေဟိုဒီတင်နန်းကိုလာပြီးတော့တက်စီခြင်းပါတယ်ပြီးတဲ့ခါကျတော့ဒီတင်နန်းကပြီးတဲ့တင်နန်းသားတွေပေါ့အဲ့တင်နန်းသားတွေကိုတော့ရှိုးဆိုပြီးတော့အစီအစဉ်လေးတစ်ခုလုပ်ပါတယ်အဲ့ဒါတော့ပညာဒါနပဲအဲဆရာဦးတင်သိန်းဆိုတဲ့ဆရာကဦးဆောင်တယ်အဲ့ဒီမှာဆိုရင်အန်တီတို့တွေကအဲ့ဒီမှာတော့ရှိုးလုပ်လိုက်တာပေါ့ လို့လို့ရှင်ဆရာကကောင်းစင်တစ်ခုကိုပေးလိုက်မယ်တခါတလေစတရိတ်တိုင်းတို့ဘာလို့သတင်းစာကလာတဲ့ကောင်းစင်လေးတစ်ခုကိုပေးမယ်အဲ့ဒီတစ်ခုကိုပဲအန်တီတို့ကကိုယ့်ရဲ့အတွေ့အကြုံကိုပြန်ပြီးတော့လေဟိုပရီဇန်တေးရှင်းပြန်ပြီးလုပ်တာပေါ့ဟိုအထူးသဖြင့်တော့အင်္ဂလိပ်စာကိုများများပြောပြဖို့ပေါ့နော်အဲ့ဒီဟာလေးလုပ်ရတာကျင်းနပ်ပါတယ် ကျွန်တော်ကတော့ဒီတိတ်သူမှာဒီပီဖြစ်နေတာအောင်ယူထားပါတယ်အဲ့တော့ဒီနေ့ဘွယ်နှင်းသမင်အခမ်းအနားမှာလဲဒီပီအနေနဲ့ဘွယ်ရမောင်မယ်တွေကိုဟိုဘွယ်နှင်းပေးတာဖြစ်ပါတယ်အရင်အရင်နှစ်တွေမှာလဲဒီလိုပုံစံမျိုးနဲ့ပဲနှစ်စဉ်အပြီးတော့မှဒရဘွယ်ရတဲ့ပုံကိုယ်တွေကိုဘွယ်နှင်းပေးခဲ့ပါတယ်ဒီနှစ်မှာထူးခြားတာကတော့ဒီနှစ်ကအပြီးမှဒရဘွယ်ရတာနဲ့မကဘူး တိုင်းနဲ့အင်္ဂလိပ်ကော့စ်အင်္ဂလိပ်စာသင်တန်းရဘွဲ့ရတဲ့ပုံကိုယ်တွေကဒီနှစ်ချိမြင့်ပါတယ်နောက်တစ်ခါအပြီးမှဒရဘွဲ့မှာလဲအဝေးစဉ်စနစ်ရှိတဲ့အတွက်ကြောင့်မလို့နိုင်ငံညာကပါတက်ရောက်လို့ရပါတယ်ဒီတိုက်သူတက်ရောက်ခြင်းလို့ရှိရင်တော့လူပုဂ္ဂိုလ်ဖြစ်လို့ရှိရင်တော့တိုက်သူဝန်ထမ်းအောင်မြင်ရမှာပေါ့နော်နောက်တကယ်လို့ယဟန်တို့ဆရာလေးတို့ဖြစ်လို့ရှိရင်တော့ပထမကြီးတန်
တို့လည်းရတယ်။နောက်ပုံမှန်သင်တန်းတက်လို့လည်းရတယ်။အဝေးသင်စနစ်နဲ့လည်းတက်လို့ရပါတယ်။နောက်အပီလာတရက်နေ့ကဒီနှစ်အပီလာတရက်နေ့ကစပြီးတော့အွန်လိုင်းသင်တန်းလည်းဖွင့်မှာဖြစ်ပါတယ်။အကျိုးကျေးဇူးကတော့အဓိကတော့ပညာရတာပေါ့နော်။ပညာလည်းအဘိမပညာဆိုတာအင်တန်အဆင့်မြင့်တဲ့ပညာဖြစ်ပါတယ်။အဲ့ဒါလည်းထူးခြားတာတစ်ခုကတော့ဘိဓမာဆိုတာအရင်တော့လူလူနဲ့ကင်းကွာနေခဲ့တာပေါ့ဒါပေမဲ့ဒီတိုက်တော်ကအဓိကထားပြီးတော့ပို့ချတာတော့ဘိဓမာဆိုတာလက်တွေ့ဘဝနဲ့ဆက်ဆက်နေတယ်ဆက်ဆက်နေတဲ့အတွက်ဘိဓမာတက်မြောက်တဲ့ပုံကိုယ်တွေဟာကိုယ့်ရဲ့မိမိနေစဉ်ဘဝမှာတွေ့ကြုံရတဲ့ပြဿနာတွေကိုဘိဓမာပညာနဲ့ဖြေရှင်းလို့ရပါတယ်အဲ့ဒီကိုသင်ပေးတဲ့အတွက်လက်တွေ့ဘဝမှာဘဝနေနည်းပညာပေါ့နော်ကိုယ်လေတက်မြောက်သွားမှာဖြစ်ပါတယ်။မြို့ရပြည်သူများရှင်အခုဆိုလို့ရှင်တော့တင်းနှံဆရာဆရာမများကိုအာစရိယပူဇော်ကြတော့ခြင်းနဲ့ဘွယ်လက်မှတ်ပေးရခြင်းအခမ်းအနားကိုဆက်လက်ကျင်းပနေတဲ့မြင်ကွင်းကိုမြို့ရပြည်သူများအတွက်ရိုက်ကူးတင်ဆက်ပေးနေတာပဲဖြစ်ပါတယ်ရှင်။မြို့ရပြည်သူများရှင်ဒီနေ့အခမ်းအနားမှာဆိုလို့ရှင်တော့ဘွယ်လက်မှတ်ရယူတဲ့သူနဲ့အောင်လက်မှတ်ရယူတဲ့သူတွေရာဆိုလို့ရှင်တော့ဆရာတော်တန်ဃာတော်29ပါဆရာလေး71ပါနဲ့လူပုဂ္ဂိုလ်130ဦးလို့ပါဝင်တာဖြစ်တယ်လို့လည်းသိရပါရဲ့ရှင်။မြို့ရပြည်သူများရှင်ဒီနေ့ကျင်းပပြုလုပ်တဲ့အခမ်းအနားဆိုလို့ရှင်တော့မကြခင်အချိန်တွင်းမှာအောင်မြင်စွာနဲ့ပြီးစီတော့မှာဖြစ်ပါတယ်။ဒီတဲ့ကြောင့်ပဲကျွန်တော်တို့ရိုက်ကူးတင်ဆက်မှုကိုဒီနေရာမှာပဲရန်နာခွင့်ပြုပါရှင်။အခုလိုမျိုးစောင့်မျှော်ကြည့်ရှုနေကြတဲ့အချိန်ခင်လေးစားပါတော့မြို့ရပြည်သူညီကောင်မတော်များအားလုံးပဲစိတ်ချမ်းသာခြင်း၊ကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့အောင်မြင်မှုတွေကိုရရှိပါစေလို့လည်းဆုတောင်းမြတ်စွာပို့သလိုက်ပါတယ်။ယေရှုထူးပဲကျေးဇူးတင်ပါတယ်ရှင်။